အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့စာရေးဆရာသိန်းဖေမြင့်ရေးသားခဲ့တဲ့အချိုရှာတမာတို့ရေဆိုတဲ့ရောင်စုံကျေးလက်ဝတ္ထုတစ်ပုဒ်ကိုတင်ဆက်ပေးသွားကြပါတယ်ကဲအစီအစဉ်စလိုက်ရအောင်ကိုကိုစုရွာကလေးမှာအလွန်တရာမှချောင်ကြပါတယ်ရွာအရှိဘက်တတိုင်းခရီးမြသွားမှဆုံကုန်းဆိုတဲ့မိယထဗုဒ္ဓရွာကိုရောက်ပါလေ။ရွာနောက်ဘက်သုံးနိုင်ခရီးမြသွားပါမှရွှေစည်ရေးဝင်ဘိုးဆိုတဲ့ချင်းတွင်ကမ်းမရွာများကိုရောက်ပါလေ။ရွာမြောက်ဘက်နှစ်တိုင်ခရီးကိုသွားနိုင်မှမြို့အုံမင်းရုံးဆိုင်တော်မူရာဘုဒ္ဓလင်မြို့ကိုရောက်ပါလေ။ကိုကိုစုရွာသူဒေါ်ပန်းခန့်မှာမြို့ဆိုလို့ဘုဒ္ဓလင်မြို့တော့တစ်ခေါက်မှမရောက်ဘူးပါဘူး။ကိုကိုစုလို့အမည်ပေးထားပေမဲ့လည်းရွာတွင်းနဲ့ရွာနီးနားတစ်ဝိုက်မှာတော့ကိုကိုရင်ဆိုလို့တပင်တလေးမှမမြင်တွေ့ရပါဘူး။နောင်လာနောင်သားလူအများတို့ဘုသူတ္တပေးပါရန်ကိုကိုစုနေဆွေမျိုးများထံအလဲပတ်သွားရောက်တဲ့ကျွန်တော်တို့ကကျွန်တော်တို့အဖိုးဦးပေါက်ချမ်းရဲ့နှမကျွန်တော်တို့ရဲ့ဘွားကလေးဖြစ်ထားတဲ့မမုတ်ပွင့်ကိုချင်းကပ်မေးမြန်းတဲ့အခါဘောင်းမဲခေါ်တယ်လို့တော့သိပါဘူးဟဲ့။ဒုံများငငယ်တုံးကလေးကကိုကိုစုလိုပဲခေါ်ကြတာပဲဟဲ့လို့သာပြောကြခဲ့ပါရဲ့။ရွာမှာအိမ်ချေ90ကျော်60များရှိပြီးစာတင်ကျောင်းမရှိဖုန်းကြီးကျောင်းမရှိအတန်းစာသင်ခြင်းတောင်ကြီးပင်ချောင်ဆရာချင်းရဲ့လောကထက်ချောင်တော့ရပါလေ။တာရေးနာရီဖုန်ကြီးပင့်လို့ရင်လည်းရုံလေးကုန်းစုံကုန်းစတဲ့ရွာများသွားပြီးတော့ပင့်ရပါလေ။ချစ်ဖို့ဆိုတာကတော့စားပေးလိုလားတဲ့အမျိုးကောင်းသားတစ်ယောက်ဖြစ်တဲ့အာလျော်စွာကြီးပင်ချောင်ဆရာချင်းရဲ့ချောင်မှာတုံးနှံအောင်တဲ့အထိသင်ခဲ့မှုပါလေ။ဒီနောက်ရုံလေးကုန်းဖုန်ကြီးဦးသူဓမ္မချောင်မှာကိုရင်ဝိလျက်၃နှစ်မြောက်စာသင်ကြခဲ့ရာတကြိုးကိုပိုင်းကုန်တဲ့အထိပေါက်မြောက်စွာတက်ခဲ့ပါလေ။တဒါဝီနီကျန်းကြီးကျန်းငယ်များဆက်လက်သင်ရန်ပြီးတော့အသက်20ရောက်လို့လူလားမြောက်လျင်လူဘဝရဲ့ဒုံလဘဖြစ်ပေတဲ့ယဟန်အဖြစ်ကိုတော့နှစ်ဝတန်တီသုံးဝတန်တီအထိခံယူဖို့အတွက်ရည်တန်နှလုံးသွင်းနေစေမှာသူ့ရဲ့ဖာခမဲတော်ကြီးစုတင်မနေကွယ်လွန်သွားပါရည်။ဒါကြောင့်ပဲအဲ့ဒီအကြံကိုလက်လျှော့ပြီးတော့မိခင်ကြီးမဆက်လက်နဲ့နှမလေးချင်းမီတို့ကိုလှုပ်ကြွေးသမှုပြုဖို့အတွက်လူဝေလဲရပါတော့တယ်။ဖခင်ဦးဖူးညိုပိုင်းနဲ့ရာတော့မှာကိုကိုစုရွာရဲ့အနောက်မြောက်တခေါ်လာဝေးတဲ့လက်ပံပင်ကြီးနဲ့ရင်ငန်ချောင်းကြီးမှာတည်ရှိပါရယ်။ရင်ငန်ချောင်းပေးမှာတဲဆက်ပြများပွင့်လျက်ရှိပြီးရေများငန်နေတတ်တာကြောင့်ရင်ငန်ချောင်းလို့ခေါ်စမှတ်ပြုကြပါရယ်။ရင်ငန်ချောင်းပေးမှာတည်ရှိကြကြောင့်ဥဖူးညိုရဲ့ယာတော်ကိုရင်ငန်ချောင်းယာတော်လို့လည်းခေါ်ကြရယ်။အဲ့ဒီရင်ငန်ချောင်းယာတော်မှာနှစ်ဧကနဲ့ဒသမ35အကျဝန်းရှိပြီးသူ့ရဲ့အရှိဘက်မှာရှားပေများနဲ့ပြည့်နှက်နေတဲ့မြေရိုင်းတစ်ခွက်ရှိပါရယ်။အနောက်ဘက်ကလျက်မှာတော့ကျွန်တော်တို့ရဲ့ဦးကြီးဦးစိုးရနဲ့ဇနီးဒေါ်ရွှေမဲတို့လောက်ကင်ကြတဲ့ငပြောချာတစ်ခုရှိပါသေး။ဦးဖူးညိုကွယ်လွန်တဲ့အချိန်မှာရင်ငန်ချောင်းရာတော့နဲ့တန်နှုံးမြန်နှုံးနွားတစ်ချင်းကိုလေးလက်ဝင်နဲ့နှောမတကောင်လဲတစီထုံထုံတုံစသည်ဖြင့်အရင်နှီးပြပြစုံချင်ရပါသေး။ကျွန်တော်အင်္ဂလိပ်ကျောင်းမပြောင်းခင်မြန်မာစာသင်ကျောင်းလေးထဲမှာသင်ကြားနေခိုက်ကျွန်တော်တို့ဘုဒ္ဓလင်မှာပလယောဂါဖြစ်ပွားပါသေး။ဒီအခါကျွန်တော်တို့မှာဘုဒ္ဓလင်မှာထွက်ပြေးခဲ့ရပြီးကိုကိုစုရွာမြောက်ဘက်ရှိအဆိုပါဦးကြီးဦးစိုးရတို့ရဲ့ငပြောချက်မှာခိုးလုံနေကြရပါတယ်။အဲဒီချိန်ခါကပဇင်းမတက်ရသေးမီကိုရင်လူထွက်ဖြစ်ခဲ့ရတဲ့ကိုချစ်ပိုကဖခင်ကြီးဦးဖူးညိုရဲ့အမွေကိုဆက်ခံပြီးတောင်သူကြီးဖြစ်လို့နေပါပြီ။တောင်သူကြီးအလုံးနဲ့ညီညွတ်အောင်သူ့ရဲ့ကိုကာရတို့ကထွားချိန်ပြီးခြေလက်ကြီးမားပြီးတော့ရင်ဘတ်ကျဲပြတ်ပါတယ်။တိုးတောင်းစွာဝတ်ထားတဲ့ဖြင့်ချမ်းလုံကြီးရဲ့အောက်မှာကြွနေတဲ့ခြေတလုံးကြွသားကြီးများကိုလည်းမြင်နိုင်ပါတယ်။တို့ပေမဲ့မျက်နာကတော့တောင်သူကြီးမျက်နာမပီးသားရုံမျက်မကလူကြီးမျက်နာတော့မပေါ်သေးပါဘူးအချို့ကလည်းချစ်ပိုရဲ့မျက်နာကခလေးကြီးမျက်နာနဲ့တူတဟဲ့လို့ဆိုကုန်ကြပါရဲ့ကိုချစ်ပိုကရောင်တုံးထုံးနိုင်လောက်အောင်ကလည်းသပင်ရမရှိသေးဒီအတိုင်းထားပြန်ရလဲထိုးထိုးထောင်ထောင်နဲ့သူ့ရဲ့ဆန်တော်ကိုလက်ကင်ဘွားနဲ့အမျက်စီးထားလေးရှိပါရဲ့ဒီအခါမှာတော့ကိုချစ်ပိုနဲ့ကျွန်တော်နဲ့တော်တော်လေးရင်းနှီးခဲ့ကြပါပြီသူရာတော့အရှိပဲရှိရှားပင်များနဲ့ပြည့်နှက်နေတဲ့မြေရိုက်မှာရှားပင်အချို့ခုတ်ထွင်ပြီးတော့ရှားတဲလေးတစ်ခုစောက်ထားလိုက်ရာနေခင်းနေတဲ့မြမကျွန်တော်သွားပြီးတော့လဲပတ်လေးရှိပါတယ်ကိုချစ်ပိုနဲ့အတူတဖက်ရီချမ်းနဲ့ပဲလှော်ကို၎င်းတစ်ခါတရံအမဲသားကြောင့်တမင်သားကြောင့်စသည်ကို၎င်းနေလေစားစားလေးရှိပါတယ်ကိုချစ်ပိုကျွန်တော်မမိနိုင်တဲ့အကြောင်းတစ်ခုမှာကျွန်တော်ကမနက်ခင်းမြမ၎င်းညနေခင်းမြမ၎င်းကျွန်တော်တို့တဲခေါ်ရာငပြောချာမှာနေပြီးလေးတခွန်စုံလှုပ်လေးရှိပါတယ်
เลี้ยดที่ฮีได้เลี้ยสิบีโร่เปียงเงินจ่ายลีโดไว้โร่แต่วิวิมีแต่มาเปียวเลยจ่ายลีโดไว้โร่แต่พี่พี่มีแต่เนี่ยลีดคงทอดอะไรใส่เส้นอะไรเลยเนี่ยพี่บอกอะไรแต่ชวนชวนอันนั้นที่โร่อันนั้นโน่น่าขยันเนี่ยใส่กูลีดคงเนี่ยดูกางเงินลบีโร่ลบีเสียดีมาเปียวมันสงสัยอะไรพี่บารีจำมันได้แค่มาโร่ฉันเอาลีดคงอ่ะใส่เส้นตัวเดียวฉันเอาเทิงเช่าลูกมีอะไรบ้างทีนั้นแล้วแบ่งไปจีมาโจนี่บีโร่เปียตัวเก็บอะไร ลีดคงอ่ะและแบ่งเป็นคำพยามาชีโตมิเลียตาพยาบีแต่ชวนชวนลุงในบารีท่านไม่นับพยาแค่เมียเมียฉันเอามาพยาบุคคลเจ้าในเรื่องใครลีดคงเอาเต็มลบโบเลยน้องเธอสกุลมีชีจิ้มเช่นในบารีกูเชื่อปู่กับพามาเปลี่ยนยามาเปลี่ยนเนี่ยข้าร้องเมียเนี่ยใจบีโร่และแบ่งเป็นจิ้วตัดตัวบารีคำพยานั่นเองที่ทวีลีดคงเพียวชาบีบารีฉันว่ากูเชื่อปู่กูไอ้ร้องอ่ะพามาเปลี่ยนมีเป็นเมลัยมาเปลี่ยนได้เป็นเมลัย สิ่งที่เนี่ยมาโรเจวีโรตัวเองตัดดิวจีนูวีโรตัวเป็นแต่ช่วยเจ้ามูโกเนี่ยชิจูโรมาคงพิเคบารีเจสุเตโนเลยมาพิเคบ่าวแต่ข้าเดียมาโรกูเชื่อปู่กะจีมาเอโปยันต์มีมาสั่งจีเกลี่ยเจ้าว่าเปียดบารีมาสั่งจีการโรสั่งยี่เป็นเกิดวัยสัตว์จีเลนเนี่ยมีนานเนี่ยมีสูจีเกิดนูเปียวทว่าใจละบารีกูลงกูบ่าวชิจ้าเจ้ากูกูจูจวารีมาค่ะชวนนี้เช่าสักกะบ่าวกูน่าวกันเพียตั้มมาทบารี กูเชื่อปู่กันเลยมาสักจีกูกูยังบอกอะไรก็ไม่ได้ปู่เกียร์กูยังรู้ทั้งหลายคำมาโรปู่บีโร่ไม่ได้เอาเทศน์เนี่ยใครไม่ไหนหมดแต่เรื่องคุยปังเกี่ยวกับอะไรมาสักจีมาเปียวใหญ่มีเวก้าปังเต็งว้าช่วยเทียนคุยจีแค่ตัวดูดแต่ตั้มยาไปไหนสอดแต่เดียบีแต่ไม่มากระดิลูพี่เลยยากาโกเชื่อปู่ยังมีเงินจีมาสักเล็กกูเรียนเอาไว้อารมณ์เดียวมาลูร้านอีกเกี่ยวกับอะไรยันนี่สาวใช่พี่บารี นี่อ่ะตอนนี้จ้าในวิพีไปไหมแต่งตั้งแต่งโซ่ก้าวเข้ามาชีจ้าเจ้าเว้นแต่งตั้งไปเลยชินีบีชิงเงินช่างนับเบียเต็มยังเลยอันนี้แต่ฮะเป็นยังก้ามูทารุแต่เช้ามาเนี่ยมาพิวเวนโอนี่บารีแต่ฮะเป็นยังจ้าในเรื่องเต็มยังมามาโกเชโบะยังได้สวาเลียอะไรมาเลยช่างทัพแห่งการช่วยมีอาศิโดสู้ใจวิโรจีนี่บารีสิ่งที่มีมาช่วยแม่ไม่ได้จะวิพีช่วยว่าเว้นเลยช่วยว่าเราเนี่ยนี่บารีสิ่งที่เอามีมา จุ๊ยจ้าพี่ตาสิ่งที่มีอะไรชินีบารีกูเชื่อปู่ยังเชื่อเองประมาณร้อยเปียงเขียนยี่สิบบารีอะไรเปียงเหมือนมีมาแล้วแต่พ่อแค่มีบีร์อันนั้นต้องเว้นเว้นเนี่ยพี่นี่จะบ่าวีกูเชื่อปู่ยังเชื่อมาสิ่งที่เช่าเองมาน่าจะมีแต่เจ้าบีอันนั้นอาพี่น้องแต่ทว่าต่อตามมีแต่สิบบารีไหมเชื่อสิมาเลยไม่ใช่ตลอดพี่บารีตัวยันเลยด้วยมาดูเรื่องเนี่ยมีเอาการสวยบีตัวยันจะไปมาร้อยถ้าเชื่อจะเช่าของชาติบารี ป้าวันจันทร์กูรู้แต่สิ่งเหล่านี้บีร์ลีบีก็รีหุ่ยลาลูมีเป็นกลิ่นมีเสียงด้วยไปไหมเลยเปียงเปียงมีอะไรมาลงมาเช่นจริงตันดีเซบ่าวีทีนั้นขณะจารอปูปูเต้าปูปูเต้าในตั้งอ่ะปอลูลาบารีอย่างนี้กินชาดอเลยแต่สิ่งเชื่อว่าปอลารีปูปูเต้าตั้งอ่ะป่วยขึ้นจีเอเลยปริตกะตัวดมลงไปอายุสั้นนี่จะเสียมาปอลารีช่วงนี้ตันเนี่ยดูลาบารอเลยแต่เมื่อกลิ่นก็ช่องจารีอัตวาลาบารี โฮโฮดีดีเลท่างบีโร่มอจีเนียเจ้าเชื่อปู่ว่าแต่เมียนานามชูเว้ยเมย์ยังใส่ซอสอะไรอะไรมาเมียมาในบารีแต่เมื่อกลิ่นก็สิ่งที่เมียก็สานในบารีน้องเธอจะกังทอดอะไรมาเลยป้าวันเจียวโฮดีจีบีเอ็นเอาสิงห์เอาบีโร่ต่อในบารีปัทมาตมีมาขันยงยงเชื่อปีแล้วเห็นมาอภิวกลิ่นเมียบ้ากาจุดเดียวแต่เมื่อเราองค์ของยังเชื่อปารีเชื่อปู่เลยตายอะไรยันนี่จะสิ้นคือมาแป้นปะปูขัดตัวไป เต้นเตะเรื่อยๆมีเอาเล่าบีโร่ซาตานในใจแต่เมื่อกลิ่นเมียวมีอะไรเอ็ค่ะจีนูจีนเพียงล้วนโมบีทุเรือเราหมาไม่เต็มมีเวชินีบารีที่ใครมาซาจิกะเปียงเงี้ยเนี่ยพวกเงี้ยปอลาบีตัวใหญ่ระดับพม่าเปียงผู้สลิงอาผู้พัชเชนตัวชีวิโรกายนาบารีแต่ชาติพม่ารอน้อนเนี่ยเดินเช้ากายนาบารีซาจิเล่พวกเงี้ยเปียงเงี้ยเนี่ยอัตวะอะไรอะไรหมาในเรื่อยยาวจ้าวอยู่เดียวกูนับผู้ด้วยจุดด้วยตัวบีอันนั้นเองงานเงี้ยมีบารี ที่เราอ่านได้บีร์ร้องเงี้ยได้บีร์ร้องค่ะข้าก็ง้อไม่ใช่บารีอาจารย์ก็รู้ยันนี่สาวสูงเงี้ยลาวเอ๋อลงเต้นเตะตั้งเองเลี้ยงยายสาวตาหมู่ละก้าวดูเลยเต็มหมดที่ยอบีร์ร้องเงี้ยจีนี่มีเลยเชื่อปู่ยจีนุ่มหมู่ละก้าวพวกเงี้ยทบบอลอะไรสักจีก้าอันน่าเอาเสียมพิเศษละเจ้ามาสักจีเลยนักเตะจะขนาดมาอะไรยามมองในตัวก็จะชาดูมเอาไปเชื่อปู่พี่นี่จะห้องตีละเจ้าใส่เท่ามาเสียแต่แต่เพ่งเต็งเต็งพี่ลาวีเปียงเงี้ยเนี่ยเป
ตัวมาเห็นมีอะไรงงสงงตัวไม่มากเลยแต่เชียร์สวยท่าบารีตัวมาเห็นเชียร์มีเอาหรอเชื่อปู่ดีหูเร่สบายจีเช้าก็หนูรู้ท่าบารีกูเชื่อปู่อีเดียวเท่ย์อะไรยาจีมาหรอพาลูกมาหรอบารีทำอะไรดอจะเท่มาเลยดูเลยจีเน่จีแซนจีแซนลูกเบี้ยเน่นอนเห็นได้ยังไงท่าเลยแล้วเน่ตัวมาเห็นเชียร์มาท่าบีบารีเชื่อปู่ก็ดูเลยจีอยู่ที่ไหนบีมีเอาหรอตัวไหมตัวเองก็เลยต้องมาหรอไหมแต่เอ้าพ่อมีเนาะ ตัวเองก็เลยเลี้ยจ่าเช่าบ้านเราไหมทุกคนก็รอเจ้าว่าแล้วเนี่ยเลี้ยบีบีเช้าเนี่ยนี่ก็เช้าในตรงกูก็เชื่อบัวมีอะไรจะเซ็นทั้งโลกไปเลยไหมสักทีเลยว่าจะยังมีอะไรกวาดไว้เลยเชื่อบัวอะไรยังมั่งเนี่ยกูเล็กแค่เนี่ยเชื่อพี่ท้าวกับเบบีเชื่อบัวยังไปมาเบี้ยงเงินเนี่ยอะไรยังทุ่มชาเลยไปเลยทีนี้มีอะไรบัวจะหันเบี้ยนี่เลยเชื่อบัวอะไรกูสวยหลุดทลายไปเลยตัวเองก็เลยมีอะไรเบี้ยงเงินเนี่ยเลยก็คงเบาเปลี่ยนร
ပစာအဟောင်းသားနဲ့စัจကြီးကိုလှည့်ကြည့်လိုက်ပါလေစัจကြီးကတော့ရှင်တတိတ်တိတ်ခုံနေပါလေဟိုက်နေအောင်မော်ပြီးခဏကြာတော့မှလေးတန်တီးတော့တယ်တနာပါလေတော့မပြစ်ပါနဲ့လို့ပြောတယ်ချစ်ဘိုးကတော့အန်အန်တဲ့ရမှာဒေါသရောက်တန်းလာပါလေသူပေမဲ့ချစ်ဘိုးရဲ့ဒေါသရောက်ကစัจကြီးရဲ့အနီးမှာပင်လယ်ရေပြင်မှာကြားတဲ့မိဘကလေးတစ်ဖွဲ့သာဖြစ်ပါလေနောက်တခဏမှာပဲပြောင်းလိုက်မိပါလေစัจကြီးလည်း ချစ်ဘိုးရဲ့အပြုံးမြင်တော့မှသူမကိုသူမတရိယာကစွဲကင်နာတဲ့ချစ်ဘိုးရဲ့လက်ကိုလှုပ်ပေးလိုက်ပါလေ။တနားပါလေတော့မပြစ်ပါနဲ့လို့ထပ်မံပြောပြီးဘေးချင်းရှင်ပြီးတော့အလျားလိုက်မှောက်နေမိရမှရုတ်တရက်ထထိုင်ပါလေ။စัจကြီးကဒီလိုမျိုးစကားပြောလိုက်ခြင်းရပဲချစ်ဘိုးကိုပို့ပြီးတော့ရဲစေးထိုးပေးလိုက်တာနဲ့တူပါလေ။ချစ်ဘိုးကရုတ်တရက်ပြုံးပြီးတမင်တော့တနားတတ်တယ်ကြုတ်ကိုတော့မတနားတတ်ဘူး
တ်တယ်ကျုပ်ကိုတော့မတနာတတ်ဘူးလို့ပြောတာတနာပါလေတော့အခုလောက်ဒုက္ခခံပြီးတော့စောင့်နေရပြီကျုပ်ကြောင့်သမင်သားမစားရတော့ဘူးတနာပါလေတော့ဒုက္ခပဲလို့ပြောတယ်ချစ်ပိုးလည်းမျက်နှာကိုရှုံ့မဲ့လိုက်ပါတယ်ဒီနောက်မှညှိုးငယ်တဲ့အမူအရာပြုပြီးဒါဟုတ်ပြောတာမဟုတ်ဘူးစက်ကြီးရဲ့ကျုပ်ကိုစက်ကြီးမတနာဘူးကျုပ်ကစက်ကြီးကိုကြိုက်တယ်စက်ကြီးကအခုထိချိုးသီးခါသီးပြန်မပြောဘူးအဲ့ဒါကိုပြောတာလို့ပြောပေမဲ့စက်ကြီးကတကယ်ကိုတည်ငြိမ်လုံးတဲ့မျက်နှာနဲ့ငင်းမောနေပါတယ်ချစ်ပိုးလည်းစက်ကြီးဘက်ကိုယ်ရင်းကကတ်လိုက်ပြီးနားလေလားဒါကြောင့်ကျုပ်ကိုတော့မတနာတတ်ဘူးလို့ပြောတာလို့ဆိုလိုက်ရာစက်ကြီးလည်းတကိုယ်လုံးသွေးရောသားရောတဆက်ဆက်တုံနေပါတယ်အရှက်လိုင်းချမမူဝေနေစင်မှာချစ်ပိုးအနာကနေတဖွားမှမခွာနိုင်လောက်အညှို့ခံနေရပါတယ်ပြောလေစက်ကြီးကျုပ်ကိုမတနာဘူးမဟုတ်လားတော့မတနာဘူးလို့ဘယ်သူကပြောလို့တော့တနာရင်ကျုပ်ကြိုက်တယ်လို့စက်ကြီးကလည်းကြိုက်တယ်လို့ပြောပါလားကဲပြောလေလို့မေးလေရစက်ကြီးလည်းခက်ခဲရှိလိုက်ပါ रे ပြီးရနောက်ကျုပ်ကလည်းတော့လို့ပါပဲရှင်လို့ပြန်ပြော रे ချစ်ဖို့လည်းထားပြီးတော့ခုံလိုက်ပါ रे တမင်ကလေးတွေနဲ့အပြေးပြိုင်လို့ပါ रे တို့ပေမဲ့စက်ကြီးရဲ့အနာမှတဖဝါးမြမခွာနိုင်အောင်တန်လိုက်တတ်မိနေပါ रे ပြုံးပြုံးကြီးလှုပ်ပြီးတော့စက်ကြီးကိုကြည့်ကစည်းဖြူဖန်ခါလို့ဖြင့်ငုံထားပါရဲ့ဆိုတဲ့သဘောမျိုးနဲ့ကြည့်နေပါလေစက်ကြီးကတော့ပြောင်းဖူးစည်းကိုရင်ဝဲပိုက်ပြီးပြောင်းဖူးမွေးကလေးများရောင်ပင်စုကလေးတွေဖျက်အောင်လို့ထုံးပေးနေပါလေသူတို့နှစ်ယောက်အချင်းဝင်ကဘာမှာလမ်းစာပျောက်သွားတဲ့တိုင်အောင်ကြည်နူးနေကြပေးရာတယောက်ကိုတယောက်ဘာဆိုရမဲဆိုတာကိုတောင်အဆရှာမရအောင်ဖြစ်နေကြပါလေပဝင်းကျင်တစ်ခုလုံးတိတ်ဆိတ်လို့နေပြန်ပါလေနေမင်းကတော့ဝင်းတော့မှဖြစ်တာကြောင့်နီရဲတဲ့မျက်နှာဝန်းကြီးကိုပြပြီးနှုတ်ဆက်နေတဲ့အချိန်ချစ်ပိုနဲ့စက်ကြီးတို့ရဲ့အချက်လိုင်းကရက်ကရင်းငန်ချောင်းတဝိုက်လုံးပြန့်နှံ့သွားရန်ရှိတဲ့အပြင်ချုံတွယ်ပိတ်ပေါင်းတို့ချောက်ထိုးပေါက်ကစောစောလုံးကထိတ်လန့်ပြီးတော့ဝင်ပြေးသွားကြတဲ့တမင်ကလေးတို့ကိုလည်းရိုက်ခတ်ဟန်တူပါတယ်သူတို့နားကိုပြန်လဲရောက်ရှိလာပြီးဗျိုင်းလူရေလာတော့ကြပါတယ်ရေတောက်ပြီးရနောက်တမင်အထီးကလဲတိုင်းကလေးကိုဆန့်လိုက်အမားကလဲတိုင်းတွန်းပြီးချိုးကလေးကိုဝင်ကထိလိုက်နဲ့ကြီးစဲလို့နေပါတယ်ချစ်ပိုနဲ့စက်ကြီးတို့မှဒီအချင်းရအောင်မြင်တော့ရီချင်းလုံးဂလီထိုးကန်ရတယ်လို့ဖြစ်သွားကြပါတယ်ချစ်ဖို့ကတော့ဘုံငနယ်ဆိုင်မစင်တော့ပဲစီမတော်ပဲနဲ့စက်ကြီးရဲ့ပါပြင်ကိုဘဲပြဲညာပြန်နမ်းလိုက်မိပါတယ်စက်ကြီးကတော့ဘုံငနယ်ပြောင်းဖူးစည်းကိုပြစ်ချပြီးလက်နှစ်ဖက်ဆုံးကန်ပြီးတော့ချစ်ဖို့ရဲ့ရင်ဘတ်ကိုတဘုံဘုံထုမိပါတယ်တမင်ကလေးများမှမူထိတ်လန့်တကြနဲ့ချစ်စနိုးကြည်စဲမှုများကိုဆွတ်လို့ပြီးခြုံထဲကိုအတင်းပြေးဝင်ချပြန်ပါတယ်စက်ကြီးကပြောင်းဖူးစည်းကိုဘဲလက်မှာဆွဲပြီးညာလက်မှာနှင်တန်းအောင်ကန်လျက်မတက်ရလိုက်ပါလေချစ်ပူမှာတော့ရီရမလို့ဒေါသဖြစ်ရမလို့နဲ့အားမလို့အားမရဖြစ်ပြီး
ထိုင်ရမဆက်ကြီးကိုမော့ကြည့်နေပါတယ်။အတန်ကြာတော့မှဆက်ကြီးကသူ့ကိုပြုံးတရာရောင်နဲ့မျက်စောင်းချိတ်ကြည့်ပြီး"ကဲထတော့နေဝင်လူပြီ။ရွာထဲကိုဝင်ချစို့ရဲ"လို့ပြောတယ်။ဆက်ကြီးကကြောက်ကိုမတနာဘူးဆိုတာဒါဟုတ်ပြောတာပဲ။အလိုတော့တနာရနဲ့ဒါနဲ့ကဘာဆိုင်တယ်လဲ။တကယ်တည်းမှပဲဖြစ်နေလိုက်တာ။ကဲထရွာထဲကိုသွားမယ်။မှောင်လိုက်အမေကပြောနေုံပဲဆိုတာဆက်ကြီးလည်းပြောပြောဆိုဆိုပြောင်းခင်းထဲကိုဝင်သွားပါတယ်။ချစ်ဖို့လဲကြပြားကြရမတက်ရပြီးတော့ဒူးလေးနဲ့ဓာမြောက်ကိုဆွဲကင်ပြီးပြောင်းခင်းတဲ့ကိုဝင်ကစက်ကြီးရဲ့အနောက်ကနေလိုက်သွားပါရီပြောင်းပင်ကြီးများကလက်တဖောင်တော်တာခန့်မြင်ပြီးပြောင်းနှံများတဝင်းဝင်းဖြစ်နေပါရီမကြမီလက်ပံပင်ခေါင်ဖျားဝဲရီးလေးခုန်နေတဲ့နေရောင်ကြီးလဲပျောက်ွယ်လို့သွားခဲ့ပါရီအဲ့ဒီနေရာဘောကွာမောင်းရစက်ကြီးနဲ့ငါနဲ့အဟွာဖြစ်တာလို့ဆိုပြီးကိုချစ်ဖို့ကကျွန်တော်ကိုရင်ငန်ချောင်းဒီပတ်ပေးတဟပင်အောက်ကတဲပြင်းနဲ့ဟိုဘနာဇီးဝဲမြောင်ညွန့်ပြနေပါလေ။ဘူးတလင်မှာပလယောကကင်းစင်ပြီဖြစ်တာကြောင့်ကျွန်တော်တို့ပြန်ကြပြီးနောက်ပြားမကြမီမုံရွာမြို့အင်္ဂလိပ်ချောင်းပြောင်းရွှေ့နေရပါလေ။ဒီအခါမှာကျွန်တော်ကကိုချစ်ဖို့တွေးဖို့အတွက်ခဲရင်လာပါလေ။သူ့ဝိမဲ့တခုတော့ຫນွေရသည်ပည့်ရရှိမှာတော့ကိုကိုစုကိုတွားရောက်လဲပတ်လေရာကိုချစ်ဖို့တွေးရပါလေ။ဘန်းနဲ့လေကိုချစ်ဖို့မဆက်ကြည့်ရောရှိရလားဆိုပြီးအိမ်ရှိမှာပြောင်းရိုးစင်းနေတဲ့ကိုချစ်ဖို့ကိုအိမ်ထဲရောက်တဲ့အခါမေးလိုက်မိချင်းဖြစ်ပါရီကိုချစ်ဖို့ကပြောင်းရိုးစင်းတာကိုရက်ပြီးကျွန်တော်ကိုကြည့်လိုက်ပါရီအမေကိုမဖြစ်ပဲပြုံးပြုံးကြီးလုပ်နေပါရီသူ့ရဲ့အပြုံးမှာပါဇက်အပြုံးတာမဟုတ်တမျက်နှာလုံးအပြုံးဖြစ်ပါရီမုတ်ချိုးလိန်တခြားဖြူထားတဲ့အချိုမျိုးမဟုတ်ပဲတင်လဲအိုးမအချိုမျိုးဖြစ်နေပါရီကျွန်တော်ကတော့သူ့ရဲ့အိမ်ခလောက်ဆွဲဝဲခြေတွဲလဲချပြီးတော့ထိုင်လိုက်ပါရီသူကတော့ပြောင်းရိုးစင်းဓမာကြီးကိုအိမ်ထရန်ကကြားမှာထိုးလိုက်ပါရီဘဲနဲ့လေကိုချစ်ဖို့မဆက်ကြည့်ပဲမလဲဗျသူ့အမေအိမ်မှာဘောကိုရင်ရဲ့ဟမ်ခမရတို့အိမ်ထောင်မကြသေးဘူးလားမကြသေးဘူးဘာဖြစ်လို့တော့ပြတ်သွားကြလို့လားမပြတ်ပါဘူးကွာမင်္ဂလာဆောင်ဖို့ဈေးမရှိလို့လို့ပြောတာကြောင့်ကျွန်တော်မှမယုံနိုင်အောင်အံ့ဩခြင်းဖြစ်ရပါ रे သူ့စီမှာနှစ်ဧကတသမ35ကျဲဝင်းနဲ့ရေငန်ချောင်းရာတော်ကြီးရှိပါ रे လှဲနှွားအစုံလည်းရှိပါ रे ကျွန်တော်ဒီလိုမျိုးမယုံနိုင်ဖြစ်နေရကိုရုံစင်းရန်တိုက်တွန်းပြီးတဲ့အလားကိုချစ်ဘူဟာဆက်ပြီးတော့ပြောပါရီခဲဖို့ပေးဖို့မရှိဘူးနောက်ထပ်အကျွေးချေးလို့လည်းမရနိုင်ဘူးဟမ်ခမရအရင်တော့ကကျွေးတင်မိသားမို့လို့နောက်ထပ်ကျွေးယူလို့မရတာလားကျွန်တော်ဖြစ်မသိပါဘူးညာကိုချစ်ဘူဟာခေါင်းငိတ်ပြပါရီသူ့ရဲ့ခေါင်းငိတ်ပုံမှာကျွေတော့မယ်ပန်းငိုက်ဆိုင်ကြသွားတာနဲ့တူပါတော့တယ်ကိုချစ်ဘူရဲ့ဖခင်ဥဖူးညိုခွဲလွန်သွားတဲ့အခါသူတို့မှငွေသားတစ်ချပ်တပြားမှမရှိပါဘူးနှမ်း15တောင်းနဲ့ဘဲတပုတ်တော့တာအလွယ်တကူထူခွဲနိုင်တဲ့ပစ္စည်းရှိပါ रे သူ့ဝိမဲ့မတာစရိတ်အတွက်ရုပ်တရက်ရောင်းချမရနိုင်တာကြောင့်မထောင်းမေထမ်းမှငွေ80ကျပ်ချေယူထားပါ रे နောက်တော့မှနှမ်းနဲ့ဘဲကိုထူခွဲရောင်းချဖို့စူးစမ်းပေမဲ့လည်းဈေးမကောက်နိုင်တာကြောင့်ရသမြထဲမှာလည်းမပိချက်သွန်းစတဲ့အတုံးဆောင်များကိုဖဲ့ဝယ်ရသဖြင့်တချောင်းမထောင်းမေထမ်းမှငွေကိုအခြေအလေမစနိုင်ခဲ့ပါဘူးအတိုးနဲ့အရင်5-6နှစ်ဖဲ့ပြီးတော့စက်ခဲ့ပေမဲ့လည်း40ကျပ်မြကျန်နေပါ रे အဲ့ဒီအကျွေးဟောင်းမပြေတဲ့အပြင်အကျွေးအစ်စ်တွေထပ်ပြီးတော့တင်းစရာသာအကြောင်းဖြစ်လာခဲ့ပါ रे လက်ဦးနှစ်မှာမြေခွန်တော်ပူသဖြင့်နှမ်းပယ်ပြောင်းစသည်တို့ကိုအပူတပြင်းရောက်ရရာဈေးကောင်းကောင်းမရပါဘူးနောက်တစ်နှစ်မှာလည်းထုံးနီး၎င်းဖြစ်ပါ रे နောက်တော့ဒီထပ်ပို့ပြီးတော့အခြေအနေစိုးလာခဲ့တယ်လို့ပြောတယ်မြမတပီလုံးအကြောင်းဝယ်ချက်တဲတယ်လို့ကိုချစ်ဖို့လိုချင်ရတယ်ဘာကြောင့်ချက်တဲတယ်ဘသူကချက်တဲအောင်လုပ်တယ်စသည်ဖြင့်တော့ကိုချစ်ဘိုးတို့ကနားမလဲ။ကြက်တဲချင်းရဲ့ဒဏ်ဟုံသာကုန်းပြီးတော့ခံရပါတယ်။အယောင်းဝယ်ချက်ကုန်တာကြောင့်ဘူးတလင်ရပွဲစားကြီးကိုမြင့်လဲနှမ်းမဝင်နိုင်။မုံရွာတရေကုမ္ပဏီဥပါကလည်းတရေမကောက်နိုင်။ကိုချစ်ဘိုးရဲ့နှမ်းတွေလည်းအယောင်းရခက်။ဥစိုးတို့ရဲ့တရေတွေလည်းမှုတက်။ဈေးတိကောက်ပြီးရထားရဲနဲ့တင်မို့ကလည်းမလွယ်ကူဖြစ်နေပါတယ်။တို့ရမှာမြေစီမြေခအခွန်အတုတ်တို့ကပေါက်သွားသည်မရှိပို့ပြီးတော့လေးလာခဲ့ပါတယ်။နောက်ဆုံးကိုချစ်ဘိုးရဲ့နွားမကြီးတကောင်နတိုးတကောင်နဲ့နွားငယ်ကလေးတကောင်တို့ကိုရောင်းလက်ယုံမြောက်တာမကရေငန်ချောင်းရာတော့ကိုမထောင်းမိထမ်းမှာအပေါင်ထားပြီးတော့ငွေချေးရတဲ့ဖြစ်ကိုရောက်ခဲ့ပါ रे ကိုချစ်ပေါ်မှာရာပိုင်နေဆိုတဲ့နာမည်သာရှိပေမဲ့လည်းပိုင်သာပိုင်မဆိုင်ဖြစ်နေပါ रे အေးဗျာကျွေးမယူပဲခက်ချင်းချင်းယုံပြီးတော့မင်္ဂလာဆောင်လိုက်ကြတာပေါ့ဗျာကျင်းတာပဲကိုရင်ရဲ့ဒါပေမဲ့ဝတ်စုံတစုံမှလက်မဖွဲ့နိုင်ရင်ဘယ်ကောင်းမလဲပြီးတော့လည်းမင်္ဂလာဆိုတာတသက်တခါဆောင်ရတဲ့ပဲဟာပြောပြောပါပါဆွေမျိုးတွေနဲ့တငယ်ချင်းတွေကိုမကြွေးမမွေးပဲလောက်ရရင်ကြုတ်ရောမဆက်ကြည့်ပါတသက်လုံးဘယ်မဲ့စိတ်ကောင်းမလဲ
တငယ်ချင်းတွေကိုခဲဖို့မပေးရင်ရောကောင်းမလားကိုရင်ရကျွန်တော်ကချွေတာရေးတရားတွေသာသနာရေးတွေမှာစရိတ်မကူအောင်လို့ချွေတာဖို့တွေပြည်ဦးခါရဲ့ချွေတာရေးစာအုပ်မှာကောင်းနှုတ်ချက်များကိုပါထည့်ပြီးတော့ဟောတဲ့အခါလူရဲလို့ဖြစ်လာရင်တော့တာရေးနာရေးဆိုတာကြုံမြဲပါကြုံရင်ကုံမြဲပါကိုရင်ရဲ့ဒါကြောင့်ခတ်တာပဲဆိုပြီးကိုချစ်ဘူကညှင်းချက်ထုတ်ပြန်ပါလေကျွန်တော်လည်းမရှင်းတတ်တော့ပါဘူးအဖေကြောင့်ဆိုတော့လူအရေးဆိုတာစားရေးနေရေးဝရေးမြမကတာကြောင့်ပါကိုချစ်ဘူကကျွန်တော်ကိုလက်ဖက်ရည်ချမ်းငှဲ့ပေးပါလေအမဲချောက်ဖို့ကိုဖယ်ပြီးတော့စီစန်းကပေးပါလေဒီခါကျွန်တော်လည်းရင်ငန်ချောက်ရတော့ရှားပိတ်နေအလဲကောင်ရှိတဲကလေးမှာကိုချစ်ဘူနဲ့ကျွန်တော်စကားတပြောပြောနဲ့လက်ဖက်ရည်ချမ်းတောက်ကြတာကိုပြေးပြီးတော့သတိရသွားပါလေကိုချစ်ဘူရင်ငန်ချောက်ရတဲ့အတဲကိုတွားလဲကြအောင်ဆိုဗျာကျွန်တော်တော့မုံရွာတုန်းကအဲ့ဒီတဲကလေးကိုခဏခဏသတိရမိတယ်ဗျရှားတဲ့အတဲကိုဖျက်လိုက်ရပြီကိုရင်ဗျာဘလို့ကြောင်တော့ဗျဆရာဆန်တပုံထတယ်မို့လားဘယ်မှာတဲ့လေတာယာဝရီမှာလေဂလုံးဆရာဆန်တပုံထတာအေးတာယာဝရီအဲ့ဒီတာယာဝရီမှာပေါ့တပုံထတော့ကပေါ့စုံကုန်းတကြီးနဲ့ကျုပ်တို့ရွာကောင်းအမိုက်ထုတ်တယ်ရွာပြင်မှာဘသူမှမနေရဘူးတဲ့ရွာပြင်ကတဲတွေကိုဖျက်ရမှာတဲ့လေတပုံတွေဝင်ပြီးတော့ခိုးနေမှာကိုစိုးတဲ့ကိုရင်ရေဒါကြောင့်ပဲကျုပ်ရဲ့တဲကလေးကိုဖျက်ရတာပဲလှန်ဖျားပစင်းနာတာနဲ့ကြီးကန်းချီးပါဆိုတာလိုမျိုးပါဗျာတာယာဝတီနဲ့ကိုကိုစုအဝေးကြည့်ပါပဲဓာတ်ထရွှေဘုံမာတော့နည်းနည်းလေးထလိုက်သေးတယ်ဆိုဟုတ်တယ်မဟုတ်လားကိုရင်ရဘဲနဲ့မထရပါဘူးဗျာအစိုးရနှိမ်ကောင်းလို့လှန့်လာပါဘူးတလင်ဟိုတောင်ကလားတက်တွေရောက်လာသေးတယ်ဗျအားပြတာပေါ့လေအေးတဲလဲညံများတယ်နော်ဓာတ်ထတော့ဂလုံးတပုံထတော့ကကျုပ်တို့လိုတောင်းတလို့မားရီဓာတ်ဆွဲပြီးတော့ထတာဆိုအတက်လဲတရေပဲဆိုဗျဟုတ်ရဲ့လားเออเปียဟုတ်တော့ဗျမြမသွေးကိုဗျာရဲတာပေါ့ဟုတ်မယ်ဟုတ်မယ်ကိုရင်ဘသူ့ကိုမှတော့မပြောနဲ့နော်ကျုပ်တို့တော့မှဖြစ်လာရင်ထားချဖို့အတွက်ဓာသွေးထားတယ်တွင်းတောင်ကကိုညိုအေးတို့ပြောလို့လင်းမြေဖုံကြီးစီကနေဆေးလေးပါလေးထိုးဖို့ကြံသေးတယ်အချိန်မလားလို့ငြိမ့်နေတာကိုရင်ရကျွန်တော်မှတော့ရင်တိတ်တိတ်ခုံလာပါတယ်အံဟောခြင်းနဲ့ချီကျူးခြင်းလဲကျွန်တော်တို့တလဲစီပူးနေကြပါတယ်အဟုတ်ပဲလားဗျကျွန်တော်တို့ကြောင်းသားတွေလည်းအငြိမ်မနေပါဘူးကြည်စမ်းမှာကျွန်တော်ရဲ့ခေါင်းဆိုပြီးတော့ကျွန်တော်ရဲ့ကထုံးကိုပြလိုက်ပါလေကိုချစ်ဘူကကျွန်တော်ရဲ့ကထုံးခေါင်းကိုအသေးချာရှာဖွေသလိုကြည့်ပြီးရင်တော့ကိုရင်တို့လည်းပြီးစေးများထိုးထားသလားဖယ်မလဲလို့မေးတယ်မဟုတ်ပါဘူးဗျာအင်္ဂလိပ်ကိုမုန်းတဲ့အထိမ်းမှန်နဲ့ရန်ကုန်ကကျောင်းသားတွေစပြီးတော့ကထုံးတုံးကြတာအခုကျွန်တော်တို့မုံရွာကလည်းလိုက်ပြီးတော့လောက်ကြတယ်လေ secret လည်းတပိတ်မောက်တာပဲဗျဟေးဟုတ်ရဲ့လားလို့ပြောပြီးကိုချစ်ဘူကြီးလည်းတွေ့တွေ့ကြီးကြီးကငေးနေပါတယ်ဖြစ်ချင်ရဖြစ်စမ်းမှာကိုရင်ရအခုလိုဒုက္ခခံနေရတာထက်ဓာဆွဲပြီးတော့တဘုံထရတာကမှကောင်းပါအောင်မယ်လို့ပြောပါတယ်ဒီနောက်တော့ကျွန်တော်လဲကိုကိုစုကနေပြန်လာခဲ့ရပါတယ်ကိုချစ်ဖို့ကိုလည်းဘာမှမပြောခဲ့တော့ပါဘူးကိုချစ်ဖို့အဖို့ကျိုးရလဲဘယ်တော့မှကြေစရာကြောင်းမရှိယာမီတို့မှနှစ်ဖူးကချွေချေးမကြအောင်အလုပ်လုပ်ရပါမယ်ယာသီးယာနန်ကတော့အတိုးဆက်ပြီးတော့အခွန်ဆောင်ဖို့လိုလိုတာဖြစ်နေပါတယ်မဆာကြီးကိုဝစ်စုံတစုံတင်ပြီးတော့တောင်းနိုင်အောင်ချောင်းချီးဖို့ကတော့အင်မတန်ခက်လာပါပြီ။တမင်ကလေးကလီရာကြောင့်မဆာကြီးကိုနမ်းမိရာသူ့ရင်ဘောက်တပုံးပုံးထုရိုက်ခဲ့တဲ့မဆာကြီးရဲ့လက်အစုံကိုမလွတ်တန်းဆွဲပြီးတော့ချက်ပွဲဝင်မှုကအင်မတန်မှခက်ခဲနေပါတယ်။တနွေကုံလို့တမိုးဝင်ခဲ့ပြီ။ကိုချစ်ဖို့လည်းတမိုးလုံးအလုတ်ခွေဝင်ရတယ်။ရင်ငန်ချောင်းရာတော်တော်ဝတ်မှာပြောင်းဆိုင်ပြီးတဝတ်မှာတော့နှမ်းဆိုင်ပါတယ်။ချောင်းကန်းသာကပ်ပြီးခရမ်းတောင်ရှိနေရုံပရိသီများဆိုင်ပါ रे တမိုးကုံတို့တဆောင်းဝင်ခဲ့ပြန်ပြီကိုချစ်ဘူကတဆောင်းတွင်တော့အတော့ခွင့်ဝင်ရပြန်ပြီရင်ငန်ချောင်းရတော်တခုလုံးကလည်းပဲဆိုင်ပြီးချောင်းကန်းနာမှာတော့ပြောင်းဖူးနဲ့ခရမ်းကျင်များဆိုင်ပါ रे နှင်းတဝေဝေဖြစ်နေပြီးကလည်းပဲပြင်များမှာနှင်းဖွဲများနဲ့ရွှဲနေပါ रे ကိုချစ်ဘူလည်းရခင်ကတဲထိုးခဲ့တဲ့နေရာမှာမိဖို့ပြီးတော့ကလည်းပဲသီးမြောင်အပင်လိုက်မိဖို့ကစားနေပါ रे သူကတော့ကွင်းနှင်းလာမဲ့မြေတိုင်းစည်းကြီးကိုစောင့်နေခြင်းဖြစ်ပါ रे နေထမ်းတစ်ဖြာလောက်ရှိလို့နှင်းလုံးလုံးဆဲချိန်မှာစည်းကြီးနဲ့နောက်လိုက်နှစ်ယောက်ရောက်လာပါ रे စည်းကြီးကကာကီရောင်တက်ကလက်အုပ်ထုပ်ဆောင်ပြီးရွက်ထည်ဖို့ဖနက်ကြီးကိုစီးထားပါ रे ဖနက်ကြီးမှာကလပ်ဘဲပင်မှာနှင်းရည်များလူလာကြောက်စိမ့်လို့နေပါ रे လက်ထဲမှာလည်းမြေပုံလေးကြီးပါလာပါ रे နောက်လိုက်တစ်ယောက်ကတော့မြေပုံပုံးရှိကြီးကိုထမ်းပြီးအခြားနောက်လိုက်ကလွဲကိုလွဲလျက်ရေဘူးတစ်ခုဆွဲလာပါ रे လွေထဲမှာအချက်ပလင်းလဲပါပါ रे
ဥပိုင်နှစ်ဖက်81အမိငချက်ဘူအဖအမိငဖူးညိုဟုတ်သလားဟုတ်ပါတယ်လို့ကိုချက်ဘူကဖြေတဲ့အခါအင်းကလဘဲလောက်ထားတယ်တဲကောင်းပါလားချောင်းကန်းဘေးမှာလဲပြောင်းဖူးတွေစိုက်ထားတာကိုတဲကောင်းတယ်မြေအေက 2.35 အားလုံးအောင်တယ်ချက်ဘူလဲမျက်နှာမဲ့သွားပါတယ်စေးကြီးရေမအောင်ဘူးလို့ဖြတ်ပေးပါလားခင်ဗျာဒီမှာဟိမင်းကငါ့ကိုအလုပ်ပြုတ်သွားစေချင်တာလားရွာနာနီတော့အင်စပက်တော်ကစစ်ချင်စစ်မှာကွာစေးကြီးရေကြည့်ပါဦးကျုပ်ကလည်းစင်းရင်လုံးလို့တတ်တအောင်လုပ်ပါအောင်ဗျာကျေးဇူးဆက်ပါမယ်စေးကြီးလည်းဖြန်ထားတဲ့မြေပုံကိုလိုက်လိုက်ပြီးကဲမင်းငွေ5ချက်ပေးမလားချက်ဖို့လဲမျိုးလုံးပြူသွားပါလိမ့်5ချက်ကတော့များပါတယ်စေးကြီးဟာ3ချက်လောက်တော့တတ်နိုင်ပါရဲ့ပါလေမင်းကဈေးစင်နေပြန်ပြီလားမတတ်နိုင်လို့ပါစေးကြီးခင်ဗျာမင်းမတတ်နိုင်တာငါကဘာလုပ်နိုင်မှာတော့ကွာဟဲ့ရောက်ကလေးပဲထပ်ပြီးတော့ဖုံးကွာပြောရင်းဆိုရင်းနဲ့စေးကြီးကမိဖို့နာကိုတွားပြီးတော့ထိုင်ပါလေချစ်ဖို့လဲကလေးပဲပင်မြောင်းနှုတ်ပြီးတော့မိဖို့ရပါလေတပည့်တယောက်ကစေးကြီးကိုချက်အရငှက်ပြီးတော့တဲခဲပါလေစေးကြီးကအရတောက်လိုက်ကလေးပဲမိဖို့မိလိုက်လုပ်ပြီးတော့ဖုံးခါပြီးတော့ထားပြီးရနောက်ဟဲ့ရောက်ပတ်စံပဲတော့ပေးမလဲညကြရင်တော့စေးကြီးတဲတဲ့အိမ်ကိုလိုက်ပြီးတော့ပေးပါမယ်ခင်ဗျာဟေးဒါဖြင့်ညကြတော့ဖြတ်ပေးမယ်ညကြရင်ပြောင်းဖူးချိုးခဲ့စမ်းပြောရင်းဆိုရင်းနဲ့စေးကြီးအတန်ငယ်ဝေးကွာသွားအောင်ထွက်ခွာသွားပြီးရဲ့နောက်မှာထိုင်နေရက်တဲ့ချစ်ပူစီကိုပြန်ပြီးတော့လှည့်လာပြန်ပါလေချစ်ပူလည်းကြပြားကြရထပြီးတော့သူ့ကိုတွားတွေ့ရပါလေဟေးမင်းမနေတော့စုံကုန်းတရားပွဲကိုတွားသေးသလားဘာတရားပွဲတော့စေးကြီးရဲ့ခွဲရီတွဲရီတရားပွဲလေကွာလို့ပြောတော့ချစ်ပူမှကြောက်ကြောက်ရွံ့ရွံ့ဖြစ်သွားပြီလက်ရှက်ပြီးတော့ရှစ်ခိုးတော့မလို့ဟန်မျိုးနဲ့မသွားမိပါဘူးစေးကြီးလို့ပြောတယ်အေးမင်းတို့ကောင်နေဒါကြောင့်မသိနားမလဲဖြစ်နေရပဲတွေ့ရေမကောင်နားလေတာတို့ပြီမှာကလားတွေဘလောက်ထိကြီးဆိုးနေလဲမင်းမြင်ရလားအမျက်ကြီးစားတဲ့ချစ်တီးကောင်နေနဲ့တွဲနေရင်တော့ငါတို့ကျွန်းတပေါက်ဘွားကနေဘယ်တော့မှလွတ်မှာမဟုတ်ဘူးသူတို့နဲ့ခွဲလိုက်ရင်လဲတို့မှာရေအိုးနှလုံးချထားရတာတလုံးပစ်ချလိုက်ရသလိုပေါ်ပါသွားမှာပဲနားလေရလားဒီတော့ခွဲရေးဘက်ကနေမဲပေးရမယ်ပြီးတော့ခွဲရေးအမတ်ဦးမောက်စိန်ကတွဲရေးအမတ်လောင်ဦးလူဖေးထက်ပညာရှိရဲကွဆွေကုံမျိုးကုံလည်းကောင်းတယ်ကဲကြားရလားလို့ပြောကစေးရေးကြီးလည်းခွဲရေးတရားဟောပြီးတော့ထွက်ခွာသွားပြန်ပါလေချစ်ဖို့မှာပါဇက်အဟောင်းသားနဲ့ကြံရိတ်ခဲ့ရပါတယ်တနေ့တော့ကကိုကိုစုရွာကိုလာပြီးဦးတုတ်ပေါ်ရဲ့အိမ်မှနေပြီးတော့ဟောပြောသွားတဲ့ကြီးပင်ချောင်ရွာမှဦးအာလောကနှုတ်ကပတ်တော်အရာမူကတွေ့ရပါမှာမဲပေးရမယ်လို့ဆိုတယ်အိန္ဒိယပြည်မှာမြန်မာပြည်ကိုခွဲထုတ်လိုက်ရင်အင်္ဂလိပ်ကအားငယ်သွားတဲ့မြန်မာပြည်ကိုထင်းတလို့ကျင့်ကြံလိမ့်မယ်အိန္ဒိယကိုလွတ်လပ်ရေးပေးထားပြီမယ်လဲမြန်မာပြည်ကိုလွတ်လပ်ရေးမပေးဘဲနဲ့ထားလိုက်မယ်လို့ပြောတယ်ချစ်ဖို့အဖို့တော့တွေ့ရနဲ့ခွဲရကဘယ်ဘက်ကမှချင်းခွင်ရှာမတအောင်ဖြစ်နေပါလေတွေ့ရခွဲရကြတယ်မှာအမတ်လောင်းဥဖို့ကူလည်းရှိပါသေးတယ်ဥဖို့ကူရဲ့အဆိုအရတော့တွေ့ရခွဲရထက်ပိုပြီးတော့အရေးကြီးတာနေအရေးဖြစ်တယ်။နေအတွက်အကျိုးဆောင်ရေးကိုသာပဋ္ဌာနာထားမယ်။တွဲရေးခွဲရေးမှာမိစိန်ကြည့်ပြီးတော့မဲပေးမယ်။စသည်ဖြင့်ပြောပါရီ။ဒါအပြင်ဥဖို့ကူကသူ့ကိုမဲထဲမဲ့သူကိုတယောက်သုံးချက်ပေးမယ်လို့လည်းသတင်းဖြစ်နေပြန်ပါရီ။ကိုဖို့ကူကိုမဲပေးလိုက်ရင်ကောင်းမယ်။မဲပေးပွဲရလဲခဏပဲဖြစ်ပါတော့ဗျာ။ခဏတာဆိုရင်တော့စည်ရေးကြီးကိုပေးဖို့အတွက်ငွေသုံးချက်တခြားမှမရှာဘဲရမှာပဲဆိုပြီးချစ်ဖို့ခင်ဗျာမခွေတွဲရီမှာလမ်းသုံးခွတွေ့နေရပြီးမဲပေးရခက်နေပါလေ။သူ့ဝိမဲ့တွဲရီခွေရီကအကျိုးတစ်ခုတော့ဖြစ်လာပါလေ။တောင်သူလည်းသမားများကြမှာတာယာဝတီတပုံစိတ်တွေပြန့်လွင့်ပျောက်ကွယ်စေပြီးကလားနဲ့ခွေရီတွဲရီသာဝိတက်ဝိစာရာများစေပါလေ။လူတို့ရဲ့အာယုံကိုအစိုးရထံမှကလားထံသို့ကြိုးပြောင်းစေပါလေ။ချစ်ဖို့အဖို့ဆိုရင်တော့ဒုတောင်သူလည်းသမားကဒုမြန်မာကဆိုပြီးတွေးကြွမှုကွဲပြောက်ပြီးငါးအတွက်လုပ်ဖို့အရေးကြီးတယ်။ငါချမ်းသာပြီးရောစတဲ့ကျင်းမြောင်းတဲ့စိတ်သာဖြစ်ပေါ်လို့နေပါတော့တယ်ညာခါကြရင်စေးကြီးကိုပေးစရာငွေသုံးချက်ချစ်ဖို့မှမရှိသေးပါဘူးဒါကြောင့်ခေါင်းတောင်းရှာရပါအောင်မေမထောင်းမိမှာတပါဘသူ့ကိုမှလည်းချင်းကက်စရာမမြင်ပေမဲ့မထောင်းမိထံယူထားတဲ့အကျွေးတွေမှလည်းအင်မတန်မှများလာပါပြီအလိုချီးထားတဲ့ကျွေးမိအပြင်ရေငန်ချောင်းရှာတော့အပေါင်ထားပြီးတော့ချီးထားရတဲ့ငွေရလည်းရှိပါတယ်နောက်ပြီးတော့မထောင်းမေကိုအမျိုးမျိုးခ ਾਇ ရတောင်းပန်ပြီးစက်ကြီးနဲ့မင်္ဂလာဆောင်ဖို့ငွေချေးဘူးပါလေ
မထောင်းမီကလည်းပြစ်ပြစ်ခါခါညင်ငယ်ဘူးပါရင်ကျမရဲ့ငွေရအလေးလိုက်ဖို့အတွက်မဟုတ်ဘူးဦးချက်ဘူးရှစ်ကြီးခိုးပါရဲ့နောက်ထပ်စကားဆက်မိလို့မှငွေချေးမဲ့အကြောင်းမပြောပါနဲ့စသဖြင့်သူ့သားတော့ပဲရှိသေးတဲ့ချက်ပေါ်ကိုအရွက်တိုက်ပြီးတော့ကျမတွေရှစ်ကြီးခိုးပါရဲ့တွေနဲ့သူ့လင်မယားဘူးတိုင်းသူများအချက်ကိုကိုချင်းမစားတတ်တဲ့အပြိုကြီးမထောင်းမီကပြောခဲ့ခြင်းဖြစ်ပါရင်အေးလေဒါကတော့အခွန်တော်မဆောင်ရအောင်လို့ပေးရတဲ့ငွေပဲချေးမှပါပဲသိပြီးတော့များတာမှမဟုတ်တာချစ်ပေါ်လေဒီလိုမျောလင်းထားပြီးတော့အဲ့ဒီနေ့လည်းမှာပဲမထောင်းမေထံအောင်သွားရောက်ပါလေသို့ပေမဲ့မထောင်းမေကရုံလေးကုန်းကိုသွားနေရာညနေဆောင်တော့မှပြန်ရောက်မှဖြစ်ပါလေမထောင်းမေဆိုတာကိုကိုစုရွာရဲ့တထေးမဖြစ်ရုံများမကပြိုင်ဘက်ကင်းတဲ့အပြိုကြီးလည်းဖြစ်ပါလေမြေအေက20ကျော်30နီးပါးပိုင်ပြီးနှမ်းပဲပြောင်းစသည်တို့ကိုပုတ်ကြီးပုတ်ငယ်နဲ့လောင်ထားနိုင်ပါလေရှင်နှီးပြီးတော့ယုံကြည်စိတ်ချရသူတို့ကို20မျိုး30မျိုးငွေတိုးပေးလေးရှိပါတယ်စီစုံတစ်ခုလဲပိုင်ပါတယ်မထောင်းမေရဲ့စီစုံကိုလာရောက်စီပုတ်သူများကကိုနွားကိုယူခဲ့ကြရပြီးစီစုံခအဖြစ်နဲ့စီတစုံလင်းအဝတ်သားပေးရပါတယ်ဒီလိုမျိုးကြည်ကြည်တက်ချမ်းသာပေမဲ့လည်းမထောင်းမေခင်ဗျာမှာယခုအသက်40ကျော်တိတန်းအောင်ကံမပေါ်သေးပါဘူးလင်းဆိုလို့တခါမှမရဘူးသေးပါဘူးရုပ်ဆိုးလို့ယောက်ျားမရခဲ့ဘူးလို့လည်းမပြောနိုင်ပါဘူးအချောင်းကတော့သူမရဲ့ရုပ်မှာရွှေချမ်းရည်ရိုးတွေရဖြစ်ပါတယ်။လင်ရွေးရမှာစည်းစားကြောင်ချင်းလည်းမရှိပါဘူး။ရိုးရိုးသသနဲ့အလုတ်ကင်ကောင်းရင်ရွာသူရွာသားလှူစားကင်စားရတဲ့အောင်လက်ခံမှုအတွက်အဆင်သင့်ဖြစ်နေပါတယ်။မိဘမောင်ဘွားအဆောင်အချက်ကြံနှုံးလာလို့ဖြစ်တယ်လို့လည်းမပြောနိုင်ပါဘူး။အချောင်းကတော့သူ့မှာမောင်ဘွားများလည်းမရှိ။မိဘနှစ်ပါးမှလည်းသူမရဲ့အသက်အစိမ်းမှာကွဲလွန်သွားခဲ့ကြပြီးကြီးတော်ဦးကြီးနဲ့လွတ်လပ်စွာနေခဲ့တာအနှစ်20မြောက်ကြာခဲ့ပါပြီ။တို့ပေမဲ့အရွယ်ဟိုင်းပြီးတော့မှုရီတက်တဲ့တိုင်အောင်အပြိုရေမပြတ်သေးတဲ့အပြိုကြီးစားတာဘာလို့သာဖြစ်တယ်လို့ဆိုရပါတော့မယ်။ဒါပေမဲ့မထောင်းမီကတော့လင်းစိတ်သားစိတ်မကုန်သေးပါဘူး။တခါတုန်းကရုံလေးကောင်းကချောင်းဆရာမုတ်ဆိုးပေါ်ကြီးဥလူလာနဲ့စဉ်းစားကြည့်မိပါလေ။ကံအကောင်အเจ้าမလှလိုက်ပုံကတော့ဥလူလာမှာနီးစပ်သူဆရာမအသက်ငယ်ငယ်ကလေးနဲ့ညားသွားပါလေ။တခါကတော့ဖြင့်ဆုံကုန်းရွာမှာပွဲစားလူမျိုးကြီးဥမြတ်ရာနဲ့စိတ်ကူးမိပါလေ။ကံကောင်းအကြောင်းမလာလိုက်ပုံကတော့ဥမျက်ရာကွယ်လွန်သွားချပြန်ပါလေ။နောက်ဆုံးကြံရမရတဲ့အစုံရိုးရိုးသားသားလှုပ်ရှားကင်စားချစ်ပိုကိုစိတ်ကူးထဲမှာထည့်ကြည့်ပါလေ။ချစ်ပိုကသူ့ရဲ့သားအရွယ်သားဖြစ်နေခြင်းနဲ့ချစ်သူမဆက်ကြည့်ရှိနေခြင်းတို့ကြောင့်နီးလျက်နဲ့ဝေရမယ်ဖြစ်လျာရဲရဲတောင်စိတ်မကူးဝင်ရှာပါဘူး။ချစ်ပိုကမင်္ဂလာဆောင်ဖို့ငွေချေးရမှာမထောင်းမီကတူတူခခညင်းရတဲ့အကြောင်းကတော့စက်ကြည့်နဲ့ပြက်စီလိုတဲ့အဘိဓါကလေးများပါကောင်းပါပါလိမ့်မယ်။ချစ်ပိုရဲ့ရုပ်ရည်ကိုသူမတတ်မှတ်ပါလေချစ်ပိုရဲ့ရုပ်ဖြောင်းပုံကိုလည်းသူမကြည်ညိုပြီးချစ်ပိုရဲ့အလောက်ကန်ကောင်းပုံကိုသူမသဘောကျပါလေချစ်ပိုကတော့အဖေသေးတော့မသားစရိတ်မရှိလို့မသားစရိတ်ချင်းငားရပြီးအစိုးရအခွန်တော်ပူစဉ်ပစ္စည်းများလေလံပြစ်မခံရအောင်ငွေချီးထားသူမင်္ဂလာစရိတ်ချင်းငားဖို့အလားလာရှိသူဂျေဇုရှင်အဖြစ်နဲ့သာမထောင်းမေကိုအစဉ်ပြေအောင်ဆက်ဆံပါလေမထောင်းမေအိမ်မှာဘူးဆိုင်လို့ရင်ဘူးစင်ဆောက်ပေးရပြီးရှိလုံးရင်ရှိထမ်းပေးပါရီစီစုံပြက်နေရင်လည်းပြင်ပေးပါရီတခါတည်းရန်မထောင်းမီကခွေးတော့ရွက်စားချင်ပါတယ်လို့ဆိုတဲ့အခါမထောင်းမီအင်ရှိမကြီးပင်ကြီးမှတွက်တက်နေတဲ့ခွေးတော့ရွက်ကိုတက်ပြီးတော့ခူးပေးရပါရီဒီလိုမျိုးချစ်ပူကအစဉ်ပြေအောင်ဆက်ဆံခြင်းကပဲမထောင်းမီရဲ့ဟတရရုပ်ဝတ္ထုကိုလှုပ်မျိုးစေပြန်ပါရီခဏိရုံလေးကုန်းကိုရောက်ပြန်တော့မထောင်းမီကိုပုံမပြီးခြောက်ခြားစေတဲ့အကြောင်းအရာကိုတွေ့ရပြန်တယ်မထောင်းမီစိတ်ကူးခဲ့မှုတဲ့ကျောင်းဆရာဦးလူလာကိုသူ့ရဲ့ဇနီးတဲ့ဆရာမကလေးမတ်တင်ဦးနဲ့တူဆုံမောင်မယ်တွေ့ခဲ့ရပါတယ်။ဦးလူလာမှာ40ကျော်50တွင်းဇနီးတဲ့ကလေးကတော့20ကျော်အစိတ်တွင်းဖခင်တကြားဦးအရှင်နှမတက်နိုင်ရင်လည်းဒီလိုလုပ်ပေးပါ။မထောင်းမေရ40ကျော်50တွင်းချစ်ဘွား20ကျော်အစိတ်တွင်းစသည်ဖြင့်အိမ်ပြန်အရောက်ထမင်းအောင်မစားအောင်လင်းစားနေလျက်ရှိပါတယ်။မောင်ရီတန်းနဲ့ဆိုရင်ပဲအိမ်ပေါ်ထပ်မှမီးအိုကင်းနဲ့မီးထည့်ပြီးတော့လုံရင်းနဲ့တွေးတော်ငင်းမောလို့နေပါရီချစ်ဖို့အပေါ်မှာစိတ်ကူးပုံမိပါရီအခါတိုင်းမှာတော့ဖြင့်ငါရဲ့သားအရွယ်ဆိုတဲ့အချက်ကစိတ်ကူးကောင်းအောင်ဆလောင်းဖုံးပြတ်တတ်ပေမဲ့အခုတော့အဲ့ဒီဆလောင်းဖုံးမရှိတော့ပါဘူးလင်းစားတဲ့စိတ်နဲ့ချစ်ဖို့နဲ့စိတ်ကူးကြည့်ရတဲ့အနှံ့အယားသားတို့ကတထောင်ထောင်ပြန့်လွင့်လို့လာပါရီဒီခိုက်မှာပဲပြို့အကြီးထောင်းဆိုတဲ့ချစ်ဖို့ရဲ့အတန်ပေါ်လာရာမထောင်းမီမှာကြည်ကန်တောင်းမောက်ကတိကောက်ဖြစ်သွားပါလေပြို့အကြီးတော်ကျုပ်တက်ခဲ့မယ်နော်လို့ပြောပြီးချစ်ပေါ်ကအိမ်မောက်တက်လာပါလေ
မထောင်းမိကတော့အတန်ပြူရမလို့မပြူရမလို့နဲ့မိဖို့မှထားရမလို့မထားရမလို့အနေရခက်လို့နေပါရင်ဩအကြီးကလည်းအတန်တော့မပြူဘူးဗျာလို့ပြောတော့မထောင်းမိကအကြောင်းကြောင့်အမမနဲ့ပြန်ဖို့ဖက်ဆဲလိတ်ကြီးကိုကောက်ပြီးတော့ဖွာလိုက်ပါရင်ဆဲလိတ်မီညှိနေလို့ပါဟဲ့ဆိုကမိမတို့ရဲ့တင်ခနှုတ်ပတ္တိညာနဲ့လိမ့်လိုက်ရပါရင်အကြီးဘယ်တော့မှပြန်အောင်တတော်ဗျတအောင်းလောက်ပဲရှိသေးတော့ထိုင်ထိုင်ချမ်းနေတော့လို့ပြောတယ်မထောင်းမီခက်ခိုက်တုံသွားရန်တူတယ်ဆောင်းတွင်းရဲ့အရေးကြောင့်ခက်ခိုက်တုံသွားသလားလင်းစာစိတ်တက်နေရကြောင့်ခက်ခိုက်တုံသွားသလားတော့မပြောတတ်ပါဘူးချစ်ဖို့ကမိဖို့မှမထောင်းမီနဲ့မျက်နှာချင်းဆိုင်ပြီးတော့ထိုင်ကတိတ်ပြီးတော့မချမ်းမအောင်အကြီးရဲလို့ပြောတယ်မထောင်းမီလည်းစကားအဆရှာမရပဲငိုင်နေတော့မှချစ်ဖို့ကအိမ်တွင်ဟိုဟိုတီတီကြည့်လိုက်ပါတယ်လူအပိုးဆိုလို့မထောင်းမီရဲ့ကြီးတော်အိုကြီးကိုတော့မတွေ့ရပါဘူးမောင်ပိုတို့များမလာတာကြာလာပြီနော်ဆိုကမထောင်းမီကစကားဖားလိုက်ပါတယ်ဒါကြောင့်ခက်တာပဲဘာကြောင်မလဲတမန်နေရတော့ကြောက်ရောက်သေးတာပဲဟာလို့ပြောတော့မထောင်းမီကအတန်ကြောင်စကားမပြောပဲစစ်လိုက်ကိုသာတဖွာဖွာဖွာနေပါတယ်ပြောမောင်ရင်ဘာကိစ္စများလဲကိစ္စကတော့ငွေသုံးကျလောက်လိုချင်လို့ဗျကလေးဘဲကလေးလောက်ထားတာစည်ရင်ဖြတ်ပြီးဖို့အတွက်မြေတိုင်းစည်ကြီးကိုပေးရမယ်အေးမင်းလဲနော်ပတ်စံလိုချင်လာတာပဲဒီလိုလည်းမဟုတ်ပါဘူးအစည်းထောင်ရင်ကောင်းပါလေစားတော့ဒါဖြင့်တော့မောင်ချေးတဲ့ဟာကိုပေးပါမယ်ချစ်ပူမအလုံးမဲအံ့အားသင့်မိပါရင်မထောင်းမိကမီးကိုစွာပေးနေပါရင်ချစ်ပူလည်းမီးလျံကလေးများတက်လာတဲ့ကဲ့သို့တချိန်ချိန်အားတက်လာပြန်ပါရင်အစည်းထောင်ဒီလိုဆိုရင်တော့ကျုံတဲ့မဆက်ကြီးရဲ့ကိစ္စပီးစီအောင်လို့စောင်းမပါအောင်များမထောင်းမီတော့ညှို့ငယ်တဲ့မျက်စိနဲ့ချစ်ပို့ကိုစိုက်ကြည့်လိုက်ပါ रे ခယူးနာတက်လာတာကြောင့်စကားမထွက်သလိုအမူအရာမျိုးဖြစ်ပေါ်နေပါ रे ခါတိုင်းဆိုရင်တော့ချစ်ပို့ရဲ့ပါးစပ်မှာအဖေးသေးခင်တူတူခါခါညင်းပယ်ခဲ့ပေမဲ့အခုတော့ချစ်ပို့အတွက်မျောလင်းဖွယ်ဖြစ်နေပါ रे လောက်ပါအကြီးရဲ့ချုပ်တို့ကကြိုက်နေတာကြာပြီဗျယူချင်လာပြီမထောင်းမီလည်းအသေးထဲမှာတက်လှမ်းလိုက်ဖြစ်ပေါ်လာတဲ့အထက်နဲ့ဆက်ကြီးကိုဘာလို့ဖို့ယူမလဲမောင်ချစ်ပူရဲ့မင်းစင်းရဲမှာပေါ့ကွာသူ့မှာလည်းအမေအိုအတွေ့တာနဲ့ဆိုတော့မင်းမှာလှုပ်ကြွေးဖို့တာဝန်ပို့လာမယ်အကျွေးတွေကလည်းပြေးသေးတာမဟုတ်ဘူးအကြီးပြောတာနားထောင်မလားနားထောင်နေရလေအကြီးရဲ့ပြောပါအကြီးရဲ့စကားကိုမင်းနားထောင်မလားချစ်ပူကဒီနေ့ညထူးဆန်းနေလို့အောင်းမေ့မိတယ်မထောင်မေရဲ့ကြည်ပုံကထူးဆန်းနေပါတယ်မထောင်မေရဲ့အတန်ထူးဆန်းနေတယ်ပြောတဲ့စကားများလည်းထူးဆန်းလို့နေပါတယ်ပြောပါအောင်ချစ်ဖို့ရဲ့အကြီးရဲ့စကားကိုနားထောင်မလားထောင်မမယ်အကြီးရဲ့ဆက်ကြည့်ကိုမယူဘဲနဲ့ပတ်စံရှိတာကိုရှာယူကွက်ဘဲရှာရမတုံးအကြီးရခတ်တဗျာအထူးရှာဖို့မလိုပါဘူးမင်းလိုရိုးရိုးသားသားနဲ့အလောက်ကန်ကောင်းတဲ့လူကိုပတ်စံရှိတဲ့မိမကကြိုက်မှာပဲဟာမဖြစ်နိုင်ပါဘူးအကြီးရဲ့ပတ်စံရှိတဲ့မိမကချုပ်ကိုအဟွာပြုမယ်ဟုတ်လားမချောင်းဝင်မနာသားလို့ပြောကချစ်ဖို့လည်းအတန်အကြာမပွင့်တပွင့်ရှိနေပါလေမထောင်မီကမီးကိုပဲငေးကြည့်နေပါ रे သူ့ရဲ့စလုံးအတွင်းမှာစကားများတက်ဆို့နေပြီအသက်40ကျော်50အတွင်းဖြစ်ပေမဲ့မိမတို့ရဲ့အချက်ကအလိုအလျောက်ကုန်သွားသည်မဟုတ်ပါမထောင်မီလည်းတဝက်လောက်ကျန်နေသေးတဲ့စစ်လိုက်တို့ကိုမီးဘိုတွေကိုပြစ်ချလိုက်ပြီးကွက်အပ်6တွေ့တဲ့အတံမျိုးနဲ့ကြီးတာငယ်တာအရွယ်တူတာမတူတာအရေးမကြီးဘူးဟဲ့ပတ်စံပတ်စံပဲလို့ပြောပြီးမီးဘိုမှာအတိတ်ပဲမရှိထားကနောက်ဖေးလေကမှအင်ရောက်ကိုဆင်းသွားပါ रे ချစ်ပူမှာကြောင်တက်တက်နဲ့ကြံရဲခဲ့ပါ रे ဒီကနေ့ညတော့အတော့ကိုထူတယ်လို့တွေ့တယ်မထောင်းမီရဲ့နောက်ဆုံးစကားကတော့အထူးဆုံးပဲဖြစ်ပါ रे အင်းအကျွဲတူတာမတူတာအရေးမကြီးဘူးတဲ့ဟမ်လက်စတက်တော့ငါးသူ့ကိုယူစေချင်တာပါလားသိပြီအခုလိုစမ်းနေရတယ်ကိုသိပြီဆိုကချစ်ပူရဲ့တကူလုံးအုံကြွလို့လာပါ रे လန်းနှစ်ဖက်ကိုနောက်ပြစ်ပြီးတော့တန်းပြစ်လိုက်ပါ रे အမျိုးမျိုးတွေးတယ်လှဲ့တွေးတယ်ဒီနောက်ဆင်တွေးပြန်ပါ रे မထောင်းမေနောက်ဖေးလေကားကနေပြန်တက်လာ रे သူ့ဝိမဲ့မီးဖို့နာချက်ပိုစီကိုတော့ပြန်မလာရဲတော့ပါဘူးသူမရဲ့အိယာစီကိုသာတွားပြီးခြေဆင်းပြီးတော့ထိုင်နေပါ रे ချက်ပိုကတော့စဉ်းစားခန့်ဝင်လို့ကောင်းနေပါ रे အကြီးတောင်းကိုယူတိုင်းရင်တော့ပေးစရာရှိတဲ့အကျွေးတွေရလဲကြီးမွဲလာတဲ့ဘဝကလည်းလွတ်မြောက်ဘိုးဘွားပိုင်ဖြစ်တဲ့ရှင်ငန်ချောင်းရာတော်လဲလက်ကမလို့တထေးလဲဖြစ်ကောင်းတော့ကောင်းပါပဲရဲ့ဒါလဲကုသိုလ်တပြုံးပဲထင်ပါရဲ့ဒ
ทวีแม่มาสักจีกเลยก็รอตั้งนานเสียหลุดด้วยก็เส้นสายขันวันนี้เลยค่ะเชื่อโบเรียนตัวยาบาลีพี่โอจีพามาพี่โรเลียบ้างปองนี่อะไรก็ยังอย่างลงลูกบ้าเหตุที่รู้เนี่ยเชื่อโบชีดงชาดงพี่ได้บาลีมาทำไม่อยู่ใช่ไรอย่างก็มาละมาสักจีเลี้ยงเงียบมาละช่วยมีเกี่ยวเราอย่างมาละช่วยวิโมดีอยากได้อยู่มาละช่วยแต่ละชาติได้อย่างเรามาละ จุดนั้นแต่ยาวิเศษเข้ามาละที่ลุงมีเส้นสายนี่ใช่ไหมมาทำไม่ยาวหรอกแต่ทั้งๆเนี่ยตู้บังตู้ทุนในบารีเชื่อโบเลยแต่เบียนจีมีเอาชาเลยบารีอาจีเจ้าเนี่ยเป็นไม่รู้สึกอ่ะพี่ตาเรื่อยเชื่อเลี้ยงเนี่ยอาจีทำให้เอียสิวท้าตัวบารีช่วยเดียวอุจิตาเนี่ยมาทำไม่ยาวเนี่ยเป็นเนี่ยไปบุบจะบารีเชื่อโบเลยช่วยมีกันเสียพลังงูด้วยสีตัวบารี อันนี้เนี่ยพ่อเสียจีทางตัวบุตรเช่นนั้นเลยเปียกกว่าแค่บารีเสียจีอยู่ไม่ต้องจำมาเปียกเจ้าอ่ะคนเอาแทงเลยแทงยังไม่เสร็จเลยมาทำไม่อยู่ยังไม่เปียกเปียกเนี่ยไปบัวตาเสียจีเองมาเสียจีกูเลยตั้งนานมันนี่ไหนเนาะบ้าเจ้าอ่ะรอมาเสียจีก็ชวนเอาพี่มาสิบีมาทำไม่ก็ตัวเอ๋พ่อว่าเอามานี่ก็สวาสิบารีท้าบีมาทำไม่ก็ช่วยมีกินเสียบุตรเพื่อแล้วไม่พี่บารี น้องสาวเจนกูเชื่อโบด้วยเลยค่ะกูเชื่อโบก็ช่างจะสร้างกำแพงเสียบีรอมีจีซีเลียเพียบารีตัวจันนารุบุตรเลงูกงเวลาเจนเพียบารีท่านเองมาสักจีเดียวก็ไม่รู้จันนวลแล้วไม่ไรเดียค่ะกูเชื่อโบมาไม่น่าอุดว่าเชียบารีชีบารีกว่าชาวจ้าอยู่ตัววิละไม่อยู่เดียวกว่าอ๋อไม่อยู่เดียวดาวิละท่านอาบารีเนาะท่านอาเสียบอกกูเองอ่ะ จะได้เสียมเก่าลูเรียบย่อใจมาสักจีฮะเจ้ากูมาทำไม่ตีตีได้ยังรู้สาวนี่อะไรพี่ลูเรียเลยป้าเป้าเฉยๆพี่ได้เลยเปล่าท่านเองมาทำไม่ยอมจะมาเหรอมาไปเปล่ามาไปพี่มีมาหรอมาทูบอกพี่ว่าไม่เอาตามมาแม่ไม่ยอมมาแม่ป้าเต้นจะรับบอกพี่อีกว่าที่ลูกไปตบพ่อท่าจะรับบอกกูเองอ่ะอันนี้ข้าจะเลี้ยงอะไรกูเชื่อบอกมา ช่างจีบุยข้างบ้านได้บอกเองจีโบลงจีด้วยแข่งไปบ้ามีซาดีโร่เวสเซนบีมีจีสีทาราเจ้าแต่ด้วยดมวยด้วยยาไปไม่เลยอาเซียนเป็นสองอย่างเอามาสีเหตุต่างดูเชื่อโบการ์ดเปียงเล่บงมาบ่าวมาสักจีโอเชเดเชื่อดูกูเชื่อโบเลยเปียงเล่บงมาบ่าวที่ดูเนี่ยกูเชื่อโบน่าทำมาด้วยอะไรมาสังหารเนี่ยมาก้าจ้าเก็บบ่าวอากูท้องกูอยากเลือกกูคุณเนี่ยกงอันนี้มามองยามาสู้ยาสีบี พูดเลยมาเชื่อบ่เนี่ยกูมีเนี่ยแต่บางสูตรชีบารีพูดเลยมีเนี่ยจ้าชูมากูมีเนี่ยจ้าพี่บารีอาชูมาเชื่อบ่พี่จ้าพี่บีอาชาโรบ้ามาโรอันนี้ชีเรื่องสูรีกูกูสูรีพับพี่ตัวเรื่องสูรากูโรฉันเอามาตียาบ่าวกูเชื่อบ่ยังกันใช่ไหมไปรูปเชื่อเรื่องสูรากูเลยมาตียาบ่าวทวีเมย์จะไปในเวลูปีรงอ่ะมาทำไม่ส่งตัวเรื่องจ้าตียาบารีฉันเอาเอ็กซ์ดาวน์อ่ะโรกูเชื่อบ่เนี่ยมาสักจีเปียงบ่มีจ้าบ้าจี จีงานช่างไปแต่ให้เป็นโอกาสเต็มยามมาโคเชโบเนมาสักจีโร่เช่นด้วยไทยสีเป็นโอกาสตั้งเองเลี้ยมยาจีบีโร่จีนูไรมาสิโคเชโบเนมาสักจีดีเลยก้าวตั้งเองเลี้ยวดีเลยก้าวชิสโนจีเซเนียมาแลมบีโร่มาเปียยาวตั้งนั้นแต่มาจ่ายดีเพียบาเซสุเร่สุดดาวแมนเพียบาโร่เลยโอเคบ้าครับยาคุณลุงมีอะไรน่าท้องใจจ้าเรด้วยทุกเวจีสุดเดชีบารีน้องดีดีมาเด้ สำหรับก้าวหนึ่งที่สบายต่อมาพิจารณาเจ้าสับสไครต์ในบีสามโยอาบีน่าท้องจะบ่าวลุบย่อใจเนี่ยนกสไลบารีเจสุมีอะไรเต็มมาเลยครับยา